အားလုံးမင်္ဂလာပါကျွန်တော်အခုပြောပြမယ့်ရေမွေးကြောင်ကတော့ Jeremy Fragrance ရဲ့ Fragrance One Office ပါနော်ဒီကောင်ကပစ္စည်းပြတ်နေတော့ကြာပြီတော့ဆိုတော့ဒီကောင်က promotion ချထားတယ်ကို promotion ချလို့ဝယ်နိုင်တဲ့ဈေးပေါ့ပုံမှန် retail ဆိုလို့ရှိရင်ဒီကောင်က8သိန်းနဲ့တော့ရှိနေမယ်9သိန်းွယ်8သိန်းပေါ့အဲ့နားမွေးနေရှိနေမယ်ဆိုတော့ဒီကောင်ရဲ့ bottle ပုံစံကတော့နည်းလေးခက်နည်းနည်းလေးအပေါ်စားဆန်တယ်ပေါ့နော်ဆိုတော့နည်းနည်းလေးပေါ်သွင်းလာတယ်ပေါ့အရင် impress လို့မကောင်းတော့မကောင်းကြရဘောဆိုသူ့ရဲ့ဈေးပေါ့နော်သူ့ရဲ့ retail ဈေးကတော်တော်လေးကိုဈေးကြီးတယ်အဲ့တော့မှသူကပလင်းပုံစံဘူးပုံစံကတော့နည်းနည်းအရင် normal ဖြစ်တယ်ပေါ့နော်ဆိုတော့ office ကတော့ဆိုတော့ Jeremy Fragrance ရဲ့ Fragrance One ထဲမှာ office ကတော်တော်လေးကို versatile ဖြစ်တယ်လို့ပြောလို့ရတယ်တော်တော်များများကြိုက်ကြတဲ့အနံ့ပေါ့နော်ဒီကောင်ကဆိုတော့ဟို fragrance ကမှရေးထားတဲ့ review လို့ပါတော့အဲ့ဒါတွေကအလကားပေါ့နော်ဒီကတော့ကိုကိုရင်သုံးကြည့်ပေါ့ဆိုတော့အစားတော့ review ကြည့်လိုက်သေးပေါ့နော်သူတို့ရဲ့ review ကမကောင်းပါညာဒါမဲ့လေကိုကိုရင်ဆုတ်ကြည့်ရလဲမဆိုးပါဘူးဆိုတော့တကယ် office scent ပေါ့နော်ဒီကောင်ကကြတော့ဆိုတော့ဟိုဒီကောင်ရဲ့ opening က Aventus နဲ့နည်းနည်းလေးမသိမသားတူတယ်အဲ့တော့ Aventus နဲ့Dior Sauvage ကိုပေါင်းလိုက်တဲ့အနံ့ပေါ့နော်အဲ့လိုမျိုး opening နည်းနည်းလေးအနေရရပါအနေ Aventus fine နဲ့ရဆိုတော့ Aventus ဆက်ဆက်လို့ရှင်တော့အဓိကက pineapple နဲ့မပါဘဲနဲ့ bergamot ရဲ့ opening ပေါ့နော် citrus fresh opening ပေါ့ဒီကောင်ဆိုတော့တော်တော်လေး fresh ဖြစ်တယ်အရင် fresh ဖြစ်နေရလို့မျိုးတော့မဟုတ်ဆိုတော့ဒီကောင် top note မှာဒီကောင် ambroxan ပေါ့နော် ambroxan ကတော့ဆိုတော့ chemical compound တစ်ခုပဲ ambroxan အနံ့ကိုလူတို့များလက်ခံကြရဲကြိုက်ကြရဲ ambroxan ဆိုတော့ ambroxan ရဲ့အနံ့ကတော့သူကဆိုတော့ dry ဖြစ်တဲ့အဲ့လိုမျိုး amber အနံ့ပေါ့နော်အဲ့လိုမျိုး musky လည်းဖြစ်တယ်amber အနံ့လည်းရတယ်အဲ့တော့မှသူက orange root နဲ့ပေါ့နော်တော်တော်မှာဆိုတော့တော်တော်လေးကိုအဆင်ပြေရပေါ့နော် versatile ဖြစ်တယ်မိုက်တယ်ဒီကောင်ကမဆိုးဆိုတော့တော်တော်များ versatile ဖြစ်တယ်ဒီကောင် office တွေပါခဲ့သွားလို့ရှိရင်လည်းအဆင်ပြေတယ်ဒီကောင်တကယ် office ဒါပေမဲ့ non office ဆိုလည်းအဆင်ပြေတယ်ဒီကောင်ကအဓိကသူက office ဆိုတာပြောထားတာအဓိကကversatile ဖြစ်တော့ဘယ်ညာတော့အဆင်ပြေလောက်ပါတယ်အဲ့တော့ date အတွက်လည်းအဆင်ပြေလိမ့်မယ်ဆိုတော့ fragrance wine ရဲ့ date ရှင်ပေါ့နော် date ကကြောင့်နည်းနည်းချိုတယ်ပေါ့နော်ဆိုတော့သူတို့ဟာကအဲ့လိုမျိုးဟို inspire လုပ်ထားတာမဟုတ်ပင်မဲ့နည်းနည်းလေးနာမည်ကြီး brand တွေနဲ့နည်းနည်းလေးဟို inspire နည်းလေးပြန်ယူပြီးတော့သူကနည်းနည်း modification ပြန်ပြီးလုပ်ထားတဲ့ပုံစံမျိုးပေါ့ဆိုတော့ဆိုတော့မဆိုးပါဘူးဒါပေမဲ့ဈေးရတော့ promotion ချတဲ့အချိန်ဆိုရင်နည်းနည်းတန်တယ်retail ဈေးပြရရင်ဆိုတော့လုံးဝမဝင်နဲ့လုံးဝမတန်ဘူးပေါ့နော်ဒီမွေးရကြတော့ဆိုတော့ဒီမှာတစ်ခုရှိရပါတော့ဆိုတော့မြန်မာပြည်မှာက inspire perfume လို့ပြောလိုက်တာ ਨੇ ရေမွေးနားလည်ပြီးသားသူတွေကဟိုနည်းလေးမကောင်းရဘူးပေါ့နော်အမှန်တကယ်က inspire perfume ကကြတော့ dupe တို့ alternative တို့တက်အများကြီးပိုတာတဲ့ level တစ်ခုပေါ့နော် inspire ဆိုတော့ဘာလို့လဲဆိုတော့ inspire ဆိုတာကကျွန်တော်တို့ original ရေမွေးကိုမှကိုးကားတာပေါ့နော်ကိုးကားပြီးတော့မှတက်တက်ပြန်ပြီးတော့ modification ပြန်ပြီးတော့လုပ်ထားပါဘောနော် dupe တို့ clone လို့ဆိုတာကလုံးဝအဲ့ရေမွေးနဲ့ဆေးရတဲ့ဖြစ်အောင်လိုက်ပြီးတော့ထုတ်ထားပါဘောနော်အဲ့ဒါတွေကရရင် impress ဖြစ်เสียမကောင်းဘောဆိုတော့အမှန်တကယ် inspire ဆိုတာကဒီလိုမျိုးရေမွေးဖြစ်ရမယ်ဘောနော်အဲ့လိုမျိုးနည်းနည်းလေး brand နဲ့နည်းနည်းလေးတူတယ်အဲ့ဒါမှနည်းနည်းလေး modification ပြန်ပြီးတော့လုပ်ထားတာဆိုတော့ Dior Sauvage နဲ့ဒီကောင်လဲဆိုရင်ကျွန်တော်တို့ office ပဲဆွတ်နေမှာဘောနော် Dior Sauvage နဲ့နည်းနည်းရိုးသွားပြီဆိုတော့ဒီကောင်ကတော်တော်လေးကိုအဆင်ပြေတယ်ဆိုတော့ longevity နေနဲ့ဆိုရင်ဒီကောင်က9နာရီ10နာရီဝန်းကျင်လောက်ကတော့ခံတယ်ဒီကောင်ကအသာလေးပေါ့နော်ဆိုတော့မိုက်တယ်သူ့ရဲ့ ambroxan ဆိုတော့တော်တော်လေးမိုက်တယ် Jeremy Fragrance ရဲ့ Fragrance One Office ဆိုတော့ဒီကောင်သုံးကြည့်ရပါအဲ promotion ချရင်ဒီကောင် affordable ဖြစ်တယ် versatile ဖြစ်တယ်ပြီးရင် longevity ကလည်းမဆိုးဘူးသူ့ရဲ့ fragrance နဲ့မှာဆိုလို့ရှိရင်မဆိုးဘူးဒီကောင် office